Mingalawa ခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Photoshop နဲ့ဂုဏ်ပြုမှတ်တမ်းလွှာပြုလုပ်တဲ့နည်းလမ်းလေးကိုဒီသင်ခန်းစာလေးမှာကျွန်တော်သင်ပြပေးသွားမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက် Photoshop software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Photoshop software ပွင့်လာပြီဆိုရင်တော့ကျွန်တော်တို့ကဂုဏ်ပြုမှတ်တမ်းလွှာပြုလုပ်မှာဖြစ်တဲ့အတွက်ကိုဂုဏ်ပြုမှတ်တမ်းလွှာပြုလုပ်မဲ့ထဲမှာထည့်မဲ့ဓာတ်ပုံလေးတွေနောက်ခံ background လေးတွေကိုတော့ကျွန်တော်တို့အရင်ဆုံးကြိုရှာပြီးတော့ download ဆွဲပေးထားဖို့လိုပါတယ်ဒါလေးတွေကျွန်တော်တို့က download ဆွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဂုဏ်ပြုမှတ်တမ်းလွှာကို A4 စာရွက်လေးနဲ့ပဲ print ထုတ်ဖို့ရာအတွက်ပြုလုပ်မှာဖြစ်တဲ့အတွက် Photoshop software ထဲမှာ A4 စာရွက်လေးတစ်ရွက်ခေါ်ပေးရပါမယ် file ထဲကနေပြီးတော့ new ဒါမှမဟုတ် keyboard က control နဲ့ N နဲ့ကိုနှိပ်ပြီးတော့ A4 စာရွက်လေးတစ်ရွက်လောက်ခေါ်လိုက်ပါမယ် A4 ဆိုတာလေးကိုရွေးထားလိုက်ပါတယ်ကျွန်တော်တို့ orientation မှာအထောင်လေးပဲထားပြီးတော့မှကျွန်တော်တို့ဒီမှာ create ဆိုတာလေးပြုလုပ်ပေးရမှာဖြစ်ပါတယ်အပေါ်မှာကျွန်တော်တို့ file နာမည်လေးကိုကိုကြိုက်နေတဲ့နာမည်တစ်ခုခုလောက်ကျွန်တော်တို့ပေးခဲ့လို့ရပါတယ်ကျွန်တော်ကတော့ဒီမှာ certificate design ဆိုပြီးတော့မှနာမည်လေးပေးခဲ့လိုက်ပါတယ်ဒါလေးတွေအားလုံးရွေးချယ်ပြီးသွားပြီဆိုရင်တော့ create ဆိုတာလေးပဲတစ်ချက်လောက်နှိပ်ပေးလိုက်ပါမယ် create နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာ A4 စာရွက်လေးတစ်ရွက်ရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်ဒီရဲ့ A4 စာရွက်ထဲမှာကျွန်တော်တို့ကဂုဏ်ပြုမှတ်တမ်းလွှာပြုလုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ download ဆွဲထားခဲ့တဲ့နောက်ခံ background ပုံလေးတွေဂုဏ်ပြုမှတ်တမ်းလွှာထဲမှာထည့်မဲ့ပုံလေးတွေကိုကျွန်တော်တို့အရင်ဆုံးဖွင့်ပြီးတော့မှထည့်လိုက်ပါမယ် control နဲ့ O နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ download ဆွဲထားတဲ့ပုံလေးတွေတစ်ချက်ဖွင့်ပါမယ်ကျွန်တော်ကတော့ဒီမှာ photo frame ထဲကနေပြီးတော့ background image ဆိုတဲ့အထဲမှာနောက်ခံအတွက် frame ပုံလေးရဲ့ကျွန်တော်တို့ဒီရဲ့ဂုဏ်ပြုမှတ်တမ်းလွှာထဲမှာထည့်ဖို့ရာအတွက်ပုံလေးတွေရဲ့တစ်ချက် download ဆွဲထားတယ်ပေါ့နော်အဲ့ဒီပုံလေးတွေကိုကျွန်တော်တစ်ချက်ဖွင့်ယူလိုက်ပါမယ်ဒီရဲ့ပုံလေးပါဒီပုံလေးကျွန်တော်တို့ကနောက်ခံအနေနဲ့ထားပြီးတော့ထည့်မှာဖြစ်တဲ့အတွက်သူ့ကိုဆက်လက်လေးပေးလိုက်ပါတယ်ပြီးရင်ဒီအောက်မှာကျွန်တော်တို့ဒီရဲ့စိတ်သက်စီကံပညာဆိုတဲ့ logo လေးကိုလည်းကျွန်တော်တို့တစ်ခါတည်းဖွင့်လိုက်ပါမယ် control ကိုလက်ကဖိ click တစ်ချက်နှိပ်လိုက် open ဆိုတာကိုနှိပ်လိုက်ပါတယ်ဒါဆိုရင်တော့ဒီပုံလေးနှစ်ပုံကျွန်တော်တို့ရလာပြီဖြစ်ပါတယ်ဒီရဲ့ပုံလေးကိုကျွန်တော်တို့ကဘာတန်းလေးကနေအောက်ကိုဖိဆွဲချကျွန်တော်တို့ဆွဲမဲ့ A4 စာရွက်လေးတွေကိုဒီပုံလေးကိုမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ထည့်လိုက်ပါမယ်ဒါလေးကမလိုအပ်တော့ပါဘူးကလို့နဲ့ပေးလိုက်လို့ရသွားပါပြီပြီးရင်တော့ဒီပုံလေးကိုကျွန်တော်တို့နေရာလေးတွေချိန်ပေးပါမယ်စိုက်သေးနေပါတယ် control ရဲ့ T ရဲ့နှိပ်ပြီးတော့ free transform tool လေးကိုခေါ်တယ်ဘေးထောင့်လေးကနေပြီးတော့မှကျွန်တော်တို့အနည်းငယ်ဆွဲပြီးတော့မှချဲ့လိုက်ပါမယ်ကျွန်တော်တို့ကွက်တီအနေထားလေးရလာပါလိမ့်မယ်ကိုကြိုက်နေတဲ့မှုရှိသွားပြီဆိုရင်တော့အန်တာလေးခောက်ပေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ကွန်ပျူတာမှတ်တမ်းလွှာပြုလုပ်မဲ့တဲ့မှာနောက်ခံ background အတွက်လိုအပ်တဲ့ frame ပုံစံလေးကတော့ကျွန်တော်တို့ဒါလေးကိုယူသုံးမယ်ပေါ့နော်အဲ့တော့ဒီဟာလေးကျွန်တော်တို့ကပြီးသွားပြီဆိုရင်တော့ဒီထဲမှာကွန်ပျူတာမှတ်တမ်းလွှာထဲမှာကျွန်တော်တို့စာလေးတွေအရင်ဆုံးစပြီးတော့ရေးလိုက်ပါမယ်စာရေးဖို့ရာအတွက်ကတော့ keyboard ကနေ T ကိုနှိပ်ပြီးတော့ type 2လေးကိုခေါ်ပါတယ်ကာစာလေးချလိုက်မယ်ကာစာချပြီးသွားပြီဆိုတာနဲ့တပြိုင်နက်ကိုရေးမဲ့ဖောင်စလုံးပုံစံလေးကိုပြောင်းလို့ရပါတယ်ကျွန်တော်ကတော့ဒီမှာက W02 ဖောင်နဲ့ပဲရေးမှာဖြစ်တဲ့အတွက်ဖောင်ပြောင်းတဲ့နေရာလေးမှာ W02 လို့ရိုက်ထည့်လိုက်ပါတယ်စလုံးဖောင်ကာလာကိုတော့လောလောဆယ်အမဲရောင်လေးနဲ့ပဲရေးမယ်အန်တာလေးခောက်လိုက်မယ်အန်တာခောက်ပြီးသွားပြီဆိုရင်တော့စာစပြီးတော့ရေးလို့ရပါပြီကျွန်တော်တို့အခြေခံပညာအလယ်တန်းကျောင်းခွဲဆိုပြီးတော့ရေးမှာဖြစ်ပါတယ်အခြေခံပညာအလယ်တန်းကျောင်းခွဲဆိုပြီးတော့ရေးလိုက်မယ်အခြေခံပညာအလယ်တန်းကျောင်းခွဲဆိုပြီးတော့ကျွန်တော်ရေးလိုက်ပါတယ်ပြီးရင်တော့ညာဘက်အန်တာလေးခောက်လိုက်ပါတယ်ခောက်ပြီးသွားပြီဆိုရင်တော့ keyboard ကဘူယိုနှိပ်ပြီးတော့မူတူးလေးကိုခေါ်စလုံးလေးတွေကိုကျွန်တော်တို့နေရာလေးတွေချိန်ပေးလို့ရပါတယ်ပြီးရင်တော့ဒီရဲ့စာလေးကိုပဲ order လေးကိုလက်ကဖိရှစ်ကိုပါလက်ကဖိပြီးတော့ဒီအောက်လေးမှာ copy လေးကူးလိုက်ပါမယ် copy ကူးပြီးသွားပြီဆိုရင်တော့သူ့ကိုစာရီပြင်ဖို့ရာအတွက် keyboard ကနေ T ကိုယူတယ်ကာစာလေးချတယ် control A နဲ့ဆက်လက် off ပေးပြီးတော့မှကျွန်တော်တို့စာရီပြင်ရေးလို့ရပါတယ်မန္တလေးတိုင်းဒေသကြီးနောက်ငယ်ရေးတဲ့တာဝင်းဘူးလုံးစင်းဆင်းဖို့ရာအတွက် order 3169နဲ့တာဝင်းဘူးလုံးစင်းဆင်းလို့ရပါတယ်မန္တလေးတိုင်းဝမ်တွင်းမျိုးနယ်ပေါ့เนาะကျွန်တော်တို့ရေးလိုက်မယ်ပြီးရင်တော့ကျွန်တော်တို့ညာဘက်အန်တာလေးခောက်လိုက်ပါတယ် ပ
ပြီးရင် video နဲ့ပြီးတော့ module လေးကိုခေါ်တယ်ကျွန်တော်တို့စလုံးလေးတွေကိုတစ်ချက်လောက်ချိန်ပေးခဲ့လို့ရပါတယ်ဒါလေးရေးပြီးသွားပြီဆိုရင်တော့ဒီအောက်မှာကျွန်တော်တို့ကဒီဘက်ကပုံလေးထည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ download ဆွဲထားတဲ့ဒီပုံလေးကိုဘာတန်းလေးကနေအောက်ကိုပြီးဆွဲချမောက်ရဲ့လက်ကလစ်လေးနဲ့ပြီးဆွဲပြီးတော့ဒီထဲကိုထည့်လိုက်လို့ရပါတယ်ဒီပုံလေးကမလိုအပ်တော့ပါဘူးအဲ့တော့ပုံကအနည်းငယ်သေးနေတယ် control နဲ့ T နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ down လေးကနေပြီးတော့နည်းနည်းလေးပုံကိုကြည့်လိုက်မှာဖြစ်ပါတယ်ဒါဆိုရင်ဒီပုံစံနေထားရသွားမယ်ပေါ့နော်ပြီးရင်တော့ဒီအောက်မှာကျွန်တော်တို့စာလေးတွေဆက်ပြီးတော့ရေးပါမယ် TOU ရတယ်ကာစာချပါတယ်ပညာရည်ချော်ဆိုပြီးတော့မှကျွန်တော်တို့ရေးလိုက်ပါမယ်အားလုံးစာတွေရေးပြီးသွားပြီဆိုတဲ့အချိန်ကျမှကျွန်တော်တို့မကြိုက်တဲ့စလုံးဖောင်းပုံစံတွေဖောင်းဒီဇိုင်းတွေအကုန်လုံးပြန်ပြီးတော့မှချိန်မှာဖြစ်ပါတယ်ပညာရည်ချော်ဆိုပြီးတော့ရေးလိုက်တယ်ညာဘက်အန်တာခောက်လိုက်ပါတယ်ပြီးရင်တော့နောက်ထပ်ကာစာလေးချပါတယ်ကွန်ပျူတာမှတ်တမ်းလွှာဆိုပြီးတော့မှကျွန်တော်တို့ရေးမှာဖြစ်ပါတယ်ကွန်ပျူတာမှတ်တမ်းလွှာဆိုပြီးတော့ရေးလိုက်မယ်ညာဘက်အန်တာလေးခောက်လိုက်ပါတယ်စာပေကိုကျွန်တော်တို့ကတစ်စက်တည်းမရေးဘဲနဲ့လေယာလေးတွေခွဲပြီးတော့မှတစ်ကြောင်းချင်းအနေထားနဲ့ကျွန်တော်တို့ရေးခဲ့တာဖြစ်ပါတယ်ဒီအောက်မှာကာစာလေးထပ်ပြီးတော့ချလိုက်ပါဦးမယ်ကြံနေတဲ့စာလေးတွေကိုဆက်ရေးမယ်မန္တလေးတိုင်းဝန်တွင်မြို့နယ်လို့ရေးဖို့ရအတွက် order 3169နဲ့တာဝင်းဘူးလုံးစင်ဆင်ပါတယ်မန္တလေးတိုင်းဝန်တွင်မြို့နယ်အခြေခံပညာအလယ်တန်းကျောင်းခွဲပေါ့နော်အလယ်တန်းကျောင်းခွဲပထမတန်းမှစလုံးဖောင်းဆိုင်ကကြီးနေပါတယ် control ရဲ့ A ရကိုနှိပ်ပြီးတော့မှဆလာအောပေးလိုက်တယ်ဖောင်းဆိုင်ပြောင်းတဲ့နေရာလေးမှာကျွန်တော်တို့25လောက်လောလောဆယ်ထားကြည့်လိုက်ပါမယ်စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းကြားအကွာအဝေးကတော်တော်ကျဲနေပါတယ်ကျွန်တော်တို့ဒါလေးတွေပြင်ဖို့ရအတွက် character and paragraph bundle ဆိုတဲ့ပေါက်ထဲမှာကျွန်တော်တို့ဒီမှာ30လောက်လေးပဲထားကြည့်လိုက်ပါမယ်ဒီလောက်အနေထားလေးပေါ့နော်နောက်ဆုံးလေးမှာကာစာချပါတယ်အလယ်တန်းကျောင်းမှာဦးအောင်အပေါင်းတော်မိုးပေါ့နော်ပြီးရင်တော့အန်တာလေးခောက်ပါတယ်တိုး E ဆိုပြီးတော့ရေးမယ်တိုး E သမီးမဆုမြတ်ကျောင်းဝင်အမှတ်ဆိုပြီးတော့ရေးပါမယ်ကျောင်းဝင်အမှတ်1329သည်2019 2020ပညာသင်နှစ်တွင်ပထမဆုရရှိပါသဖြင့်ပေါ့နော်ပထမဆုရရှိပါသဖြင့်ဤကွန်ပျူတာမှတ်တမ်းလွှာကိုပေးအပ်ချီးမြှင့်ပါသည်ဆိုပြီးရေးမယ်ဤရေးဖို့ရအတွက် order 3254နဲ့ E ကိုရေးလို့ရပါတယ်ဤကွန်ပျူတာမှတ်တမ်းလွှာကိုပေးအပ်ချီးမြှင့်ပါသည်အခုလောလောဆယ်ကျွန်တော်တို့စာတွေရေးလိုက်တယ်စာတွေကဘယ်ဘက်ချမ်းကိုညီနေပါတယ် control A နဲ့ select all ပေးပြီးတော့မှ paragraph ထဲကနေပြီးတော့မှအလဲကောင်စင်တာလေးကိုချိန်ပေးလိုက်ပါမယ်ဒါဆိုရင်တော့ဒီစာလေးကိုကျွန်တော်တို့ကဒီနားလေးမှာထားမယ်စလုံးဖောင်းဆိုင်လေးတွေကအနည်းငယ်ကြီးနေလို့ဆိုရင်တော့သူ့ကိုကျွန်တော်တို့22လောက်ထားကြည့်လိုက်ပါမယ်ဒီလောက်အနေထားလောက်လေးဆိုရင်အဆင်ပြေပြီပေါ့နော်အဲ့တော့ဒီစာလေးကိုဒီနားထားမယ်ဒါလေးတွေပြီးသွားပြီဆိုရင်တော့ညာဘက်အန်တာလေးခောက်လိုက်မယ်ပြီးရင်တော့ video နှိပ်ပါမယ်ဒီထဲမှာကျွန်တော်တို့ကကွန်ပျူတာမှတ်တမ်းလွှာထဲမှာရေးမဲ့စာတွေအားလုံးကိုတော့ကျွန်တော်တို့ကရေးပြီးသွားပြီပေါ့
ရေးပြီးသွားတဲ့အချိန်မှာဒီစာတွေကိုကျွန်တော်တို့စလုံးဖောင်းအယောင်လေးမကြိုက်ဘူးစလုံးဖောင်းဒီဇိုင်းလေးတွေမကြိုက်ဘူးဆိုရင်အကုန်လုံးပြန်ပြီးတော့မှပြင်လို့ရပါတယ်အပေါ်ဆုံးကနေစပြင်မယ်အခြေခံပညာလေတန်းကျောင်းခွဲဆိုတဲ့စလုံးလေးကစလုံးဖောင်းဆိုင်အနေငယ်ကြီးနေပါတယ် control ရဲ့ T ရဲ့နှိပ်ပြီးတော့မှထောက်ကနေပြီးတော့နည်းနည်းလေးကျွန်တော်တို့ကြီးလိုက်မယ်သူ့ကိုကျွန်တော်တို့ level center လေးမှာထားပေးလိုက်ဒီလောက်လေးမှာထားပါတယ် enter လေးခောက်လိုက်တယ်enter ခောက်ပြီးသွားရင်တော့သူ့ကိုတစ်ခါတည်းအယောင်လေးပြောင်းခဲ့လိုက်ပါမယ်အယောင်ပြောင်းမှာဖြစ်တဲ့အတွက် DS စာလေးကို click တစ်ချက်နဲ့သူ့ရဲ့ layer ပေါ်မှာနှစ်ချက်နှိပ်ပြီးတော့ blending option ပေါက်လေးကိုဖွင့်ပါမယ် color over လေးတွေကိုဝင်ပြီးတော့မှကျွန်တော်တို့အယောင်လေးတွေပြောင်းလို့ရတယ်ကျွန်တော်တို့ကဒီမှာအစိမ်းရောင်လေးပြောင်းခဲ့လိုက်ပါမယ် okay နှိပ်ခဲ့လိုက်မယ်စတုပ် color လေးထည့်ချင်လို့ဆိုရင်ကျွန်တော်တို့စတုပ် color ကိုအဖြူရောင်လေးကျွန်တော်တို့နည်းနည်းလောက်ထည့်ခဲ့လိုက်ပါမယ်ဒါလေးတွေထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ okay နှိပ်ပေးခဲ့မယ်ဒါဆိုရင်အပေါ်ဆုံးစာကြောင်းလေးအတွက်တော့အဆင်ပြေပြီအဲ့တော့အောက်မှာရှိနေတဲ့ဒီစာလေးကိုလည်း control T နဲ့ free transform tool လေးကိုခေါ်တယ်မန္တလေးတိုင်းဝမ်တွင်းမြို့နယ်ဆိုတဲ့ဒီစာလေးကိုကျွန်တော်တို့ဒီရဲ့အလဲကောင်းစင်တာလေးမှာတစ်ချက်လောက်ချိန်ပေးပါမယ် enter လေးခောက်လိုက် arrow key လေးနဲ့လည်းအပေါ်ကိုနည်းငယ်တိုးလို့ရပါတယ်ဒီဟာလေးကိုလည်းကျွန်တော်တို့ကစာအယောင်ပြောင်းချင်တာဖြစ်တဲ့အတွက်သူ့ရဲ့ layer ပေါ်မှာနှစ်ချက်နဲ့ blending option ပေါက်ကနေပြီးတော့အယောင်ပြောင်းပါမယ်ဒီတစ်ခါတော့ကျွန်တော်တို့က color အယောင်ကိုအပြာရောင်ထားချင်တာဖြစ်တဲ့အတွက် C 100 M 100ရိုက်ထည့်ပါတယ် Y နဲ့ K နဲ့ကို0စီထားပြီးတော့ okay နှိပ်ခဲ့လိုက်မယ် okay နှိပ်ခဲ့လိုက်ပါမယ်ဒါလေးပြီးသွားပြီဆိုရင်တော့ဒီအောက်မှာပုံလေးကိုအပေါ်ကိုနည်းနည်းလေးတိုးလိုက်ပါမယ်ဒီပုံကနည်းငယ်ကြီးနေလို့ဆိုရင်တော့ control ရဲ့ T ရဲ့နှိပ် free transform tool လေးကိုခေါ်ပြီးတော့ဒီရဲ့ပုံလေးကိုနည်းနည်းလေးသေးလိုက်လို့ရပါတယ်အလဲကောင်းစင်တာလေးမှာကျွန်တော်တို့ချိန်ပြီးတော့ထားလိုက်အဲဒီလောက်အနေထားလေးပေါ့နော်ပြီးပြီဆိုရင်ဒီအောက်မှာပညာရည်ကျွန်းဆိုတဲ့စလုံးလေးကိုဒီအပေါ်မှာထားမယ်သူ့ကိုတော့ကျွန်တော်တို့ကဖောင်စလုံးဒီဇိုင်းနည်းနည်းလေးခက်လက်လေးနဲ့ပြင်ချင်တာဖြစ်တဲ့အတွက် TO ယူပါတယ်ဒီမှာကျွန်တော်တို့ကဒီရဲ့ဖောင်ပုံစံက W02 နဲ့ကျွန်တော်တို့ရိုက်ထားတယ်သူ့ကိုကျွန်တော်တို့က W21 ဖောင်နဲ့ပြောင်းကြည့်လိုက်မယ်ဒါဆိုရင်တော့ဒီမှာကျွန်တော်တို့ပညာရည်ကျွန်းဆိုတဲ့စလုံးလေးကအခုလိုပုံစံလေးကျွန်တော်တို့ဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒါလေးကျွန်တော်တို့ကကြိုက်ပြီဆိုရင်တော့ keyboard ကနေပူယိုနဲ့မှုတူးလေးကိုပြန်ခေါ်ပါတယ်သူ့ကိုအယောင်ပြောင်းဖို့ရာအတွက် layer ပေါ်မှာနှစ်ချက်နှိပ်တယ် blending option ပေါက်ထဲကနေပြီးတော့ color over လေးတွေကိုဝင်ပါတယ်ဒီရဲ့အယောင်လေးကိုတော့ကျွန်တော်တို့ကဒီစလုံးအယောင်လေးပဲထားပါမယ် okay နှိပ်မယ် okay နှိပ်မယ်ပြီးရင်တော့ဒီရဲ့အောက်မှာကျွန်တော်တို့ computer မှတ်တမ်းလွှာဆိုတဲ့စလုံးလေးသူ့ကိုတော့ကျွန်တော်တို့က font size ကိုခက်ကြီးကြီးလေးလိုချင်တာဖြစ်တဲ့အတွက် control နဲ့ T နဲ့ကိုနှိပ် free transform tool လေးကိုခေါ်ပါတယ်ကွန်ပျူတာမှတ်တမ်းလွှာဖြစ်တဲ့အတွက်သူ့ရဲ့စလုံးဖောင်း size ကိုနည်းနည်းလေးကျွန်တော်တို့ဒီမှာခက်ကြီးကြီးလေးထားပေးလိုက်မယ် enter လေးခောက်လိုက်ပါတယ် enter ခောက်ပြီးသွားရင်တော့ဒီဖောင်း design ပုံစံလေးကိုမကြိုက်လို့ပြန်ပြီးတော့ပြင်ပါအောင်မယ် keyboard ကနေ TO နှိပ်ပါတယ် type 2လေးကိုခေါ်ပါတယ် W02 ဖောင်းနဲ့မထားချင်ပါဘူးကျွန်တော်တို့ W35 ဖောင်းချိန်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကွန်ပျူတာမှတ်တမ်းလွှာဆိုတဲ့စလုံး design ကအခုလိုပုံစံလေးဖြစ်သွားပါလိမ့်မယ်ပြီးပြီဆိုရင်တော့ video နှိပ်ပြီးတော့မှုတူးလေးကိုပြန်ခေါ်ပါ control D ကိုနှိပ်အနည်းငယ်ထပ်ပြီးတော့မှကျွန်တော်တို့ကြီးလိုက်ပါအောင်မယ်ဒီမှာပေါ့နော်ဒီလောက်လေးထားလိုက်မယ် enter လေးခောက်လိုက်ပါမယ်အောက်ကိုနည်းနည်းလေး arrow key လေးနဲ့ကျွန်တော်တို့တိုးလိုက်ပါတယ်အောက်ကိုနည်းနည်းတိုးပြီးသွားပြီဆိုရင်တော့ဒီရဲ့ computer မှတ်တမ်းလွှာဆိုတဲ့စလုံးကိုလည်းအယောင်ပြောင်းပါမယ်သူ့ရဲ့ layer ပေါ်မှာနှစ်ချက်နဲ့ blending option ပေါက်ထဲက color over လေးတွေကိုကျွန်တော်တို့ဝင်မယ်သူ့ကိုတော့အပြာရောင်ထားချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ C 100 M 100ရိုက်ထည့်လိုက်ပါမယ် Y နဲ့ K ကိုတော့0စီပဲထားပြီးတော့ okay နှိပ်မယ် okay နှိပ်မယ်အခုဒါဆိုရင်ကျွန်တော်တို့ဒီထိရလောက်မယ်လို့ထင်ပါတယ်ပြီးရင်ဒီရဲ့အောက်မှာရှိနေတဲ့စာလေးတွေကိုလည်းအပေါ်နည်းနည်းလေးကျွန်တော်တို့တိုးလိုက်ပါမယ်ဒီလောက်အနေထားလေးပေါ့ဒါဆိုရင်တော့ကျွန်တော်တို့တော်တော်လေးကွန်ပျူတာမှတ်တမ်းလွှာထဲမှာအတော်ကိုမှပြည့်စုံနေပြီဖြစ်ပါတယ်ဒီထဲမှာမှကျွန်တော်တို့ကဒီရဲ့စလုံးလေးတွေကိုလည်းအမဲရောင်နဲ့မထားချင်ပါဘူးတခြားအရောင်လေးတွေပြောင်းချင်တယ်ဆိုရင်အကုန်လုံးပြောင်းပြီးတော့သုံးလို့ရပါတယ်ဒီထဲမှာကျွန်တော်တို့တိတာထင်ရှားစေချင်တဲ့စလုံးလေးတွေကိုအရောင်ကွဲလေးတွေကျွန်တော်တို့ပြောင်းပြီးတော့ထည့်လိုက်ပါမယ် keyboard ကနေပြီးတော့ TO နှိပ်ပြီးတော့မှ type 2လေးကိုကျွန်တော်တို့ခေါ်ပါတယ်ခေါ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့မိဘနာမည်လေးတွေကိုဆက်လက်လေးပေးပါတယ်သူ့ကိုတော့ကျွန်တော်တို့ကအနီရောင်လေးနဲ့ထားလိုက်မယ်အနီရောင်လေးပြောင်း okay လေးနှိပ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာစူရသူနာမည်လေးကိုလည်းဆက်လက်လေးပေးလိုက်ပါတယ်သူ
သူ့ကိုတော့ကျွန်တော်တို့ကအစိမ်းရောင်လေးပြောင်းခဲ့လိုက်မယ်အစိမ်းရောင်လေးပြောင်းခဲ့လိုက် okay နှိပ်ခဲ့လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီထိရသွားပြီပေါ့နော်ပြီးရင်ဒီမှာကျွန်တော်တို့ဂုံပြူမှတ်တမ်းလွှာဆိုတဲ့စလုံးလေးကိုလည်းဆက်လက်ပေးတယ်အမဲရောင်မထားချင်တာဖြစ်တဲ့အတွက်ကာလာပေါက်မှာတစ်ချက်နေကျွန်တော်တို့ကဒီရဲ့အစိမ်းရောင်လေးပြောင်းချင်တာဖြစ်တဲ့အတွက်ဒီအစိမ်းရောင်လေးပေါ်မှာမင်းစုပ်တန်လေးနဲ့ကလစ်တစ်ချက်ထောက်လိုက်ဒါဆိုရင်ဒီမှာအစိမ်းရောင်လေးဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒါလေးတွေပြီးသွားပြီကိုကြိုက်တဲ့တက်မှုရှိသွားပြီဆိုရင်တော့ okay လေးနှိပ်လိုက်လို့ရသွားပါပြီ enter လေးခောက်လိုက်ပါမယ်ဒါဆိုကျွန်တော်တို့ဒီထိနားလည်လောက်မယ်လို့ထင်ပါတယ်ပြီးရင်တော့ view နှိပ်ပြီးတော့မူတူးလေးကိုပြန်ခေါ်လို့ရဒါဆိုကျွန်တော်တို့မြင်ကွင်းလေးချုပ်ကြည့်လိုက်ပါမယ်ကျွန်တော်တို့ Photoshop software ထဲမှာကွန်ပျူတာမှတ်တမ်းလွှာလေးတစ်စောင်အလွယ်ကူဆုံးနဲ့ကျွန်တော်တို့ပြုလုပ်ပြီးသားလေးဖြစ်သွားပြီဖြစ်ပါတယ်ဒီအောက်မှာကျွန်တော်တို့ဆရာမတွေလက်မှတ်ထိုးဖို့ရာအတွက်လေးတွေထပ်ပြီးတော့ထည့်ချင်တယ်ဆိုရင်လည်းဒီနေရာလေးတွေမှာထည့်ပါတော့အခုလောလောဆယ်တော့ကျွန်တော်ကဒီမှာကသင်ခန်းစာအနေနဲ့ပြပေးတာဖြစ်တဲ့အတွက်လက်မှတ်ထိုးတာတွေပါရတော့မထည့်တော့ဘူးအဲ့တော့ logo ကိုယ်တိုင်လက်တွေ့လုပ်ငန်းခွင်မှာလိုအပ်လာတယ်ဆိုရင်တော့ဒါလေးတွေကျွန်တော်တို့ထည့်ပေးဖို့လုပ်မယ်ပေါ့နော်အဲ့တော့အခုဒီဟာလေးကကျွန်တော်တို့ပြီးသွားပြီဆိုရင်ဒီပုံလေးကိုကျွန်တော်တို့စေ့လိုက်ပါမယ် control ရဲ့ s ရဲ့နှိပ်ပြီးတော့ file လေးကိုသိမ်းခဲ့လိုက်မယ် save on your computer ကျွန်တော်တို့ကိုယ့် computer တွေကဘယ်နေရာမှာသိမ်းကျင်လဲကိုသိမ်းကျင်တဲ့ file လမ်းကြောင်းလေးကိုတစ်ချက်လောက်ရွေးပြီးတော့မှသိမ်းခဲ့လိုက်လို့ရပါတယ်ပေါ့အဲ့တော့ကျွန်တော်ကတော့ဒီထဲမှာသိမ်းလိုက်ပါမယ် certificate design ဆိုပြီးတော့ဒီရဲ့နေရာလေးမှာပဲသိမ်းလိုက်မယ် save type ဆိုတဲ့နေရာမှာတော့ကျွန်တော်တို့က Photoshop file လေးနဲ့ပဲအရင်ဆုံးသိမ်းလိုက်ပါမယ် save ဆိုတာလေးနှိပ်မယ် okay နှိပ်မယ်ဒီ file လေးကကျွန်တော်တို့ Photoshop file နဲ့သိမ်းထားတာဖြစ်တဲ့အတွက်နောက်တစ်ချိန်မှာကျွန်တော်တို့ကထပ်ပြီးတော့မှ certificate design တွေထပ်ဆွဲเสียရမလို့တော့ဘူးဒီ design လေးကြိုက်တယ်ဆိုရင်ဒီ design လေးကိုပဲကျွန်တော်တို့ကနာမည်တွေပြန်ပြောင်းပြီးတော့မှအလွယ်တကူကျွန်တော်တို့အသုံးပြုလို့ရသွားမှာဖြစ်ပါတယ်အခုလောလောဆယ်သိမ်းလိုက်တဲ့ file လေးက Photoshop file လေးနဲ့သိမ်းလိုက်တာဖြစ်ပါတယ်ဒါကိုဒီပုံလေးကိုကျွန်တော်တို့ကဓာတ်ပုံအနေနဲ့လည်းပြန်ပြီးတော့သိမ်းကျင်တယ်ဆိုရင်ကျွန်တော်တို့နောက်တစ် file အနေနဲ့ထပ်သိမ်းပေးရပါမယ်file နဲ့ကနေပြီးတော့ save as နဲ့သိမ်းပေးရမယ် save on your computer ကျွန်တော်တို့ဘယ်နေရာမှာသိမ်းကျင်လဲဒီတစ်ခါတော့ကျွန်တော်တို့ကဓာတ်ပုံအနေနဲ့သိမ်းကျင်တာဖြစ်တဲ့အတွက် save as type ဆိုတဲ့နေရာလေးမှာ png ဒါမှမဟုတ် jpeg ကိုရွေးပြီးတော့မှသိမ်းပေးလို့ရပါတယ်ကျွန်တော်ကတော့ဒီမှာ jpeg ဆိုတဲ့ jpeg ကိုကျွန်တော်တို့ရွေးလိုက်ပါတယ် save ဆိုတာလေးနှိပ်လိုက်မယ်ပြီးရင်တော့ okay နှိပ်လိုက်ပါမယ် okay နှိပ်လိုက်တာနဲ့တပြိုင်နက်ဒီပုံလေးကကျွန်တော်တို့ဓာတ်ပုံ file အနေနဲ့လည်းသိမ်းပြီးသားလေးဖြစ်သွားပါလိမ့်မယ်ကျွန်တော်တို့ဟုတ်မဟုတ်ကိုသိမ်းထားတဲ့ file လေးကိုတစ်ချက်လောက်သွားကြည့်လိုက်မယ်ကျွန်တော်တို့ဒီထဲကနေပြီးတော့အစောနာကသိမ်းလိုက်တာလေးက data ဒီထဲကနေပြီးတော့ design ပို့ထဲမှာ Photoshop lesson ဆိုတဲ့ထဲကဒီရဲ့ထဲမှာကျွန်တော်တို့သိမ်းလိုက်ပါတယ်ကိုပေးခဲ့တဲ့နာမည်လေးက certificate design ဆိုပြီးတော့သိမ်းခဲ့လိုက်တယ်ဒီမှာကျွန်တော်တို့တစ်ချက်ကြည့်လိုက်မယ် certificate design ဆိုတဲ့ computer မှတ်တမ်းလွှာပုံစံလေးဓာတ်ပုံအနေနဲ့သိမ်းထားတာကိုတွေ့ရပါလိမ့်မယ်နှစ်ချက်နှိပ်ပြီးတော့ဖွင့်ကြည့်လိုက်ပါမယ်ကျွန်တော်တို့ဒီမှာ Photoshop နဲ့လုပ်ထားတဲ့ computer မှတ်တမ်းလွှာပုံစံလေးကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒီရဲ့ပုံလေးကိုကျွန်တော်တို့က print ထုတ်ပြီးတော့သုံးချင်တယ်ဆိုရင်လည်းကိုယ့်ရှိမှာ printer ရှိရဆိုရင်ကိုယ့်ရဲ့ printer လေးနဲ့စမ်းပြီးတော့ထုတ်လို့ရသွားပြီပေါ့နော်ဒါဆိုရင်တော့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒါကတော့ကျွန်တော်တို့ Photoshop နဲ့ကွန်ပျူတာမှတ်တမ်းလွှာအလွယ်ကူဆုံးပြုလုပ်တဲ့ဒီလန်လေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့လိုအပ်တဲ့ဘောင်လေးတွေကိုလည်းတစ်ချက်လောက်ကိုယ်တိုင် online မှာနေပြီးတော့ရှာကြည့်လို့ရပါတယ်เนาะ border ဆိုပြီးတော့ education border ဆိုပြီးတော့ရိုက်ရှာလို့ကျွန်တော်တို့ရပါတယ်ဒါမျိုးကျွန်တော်တို့လိုအပ်တဲ့ပုံလေးတွေ education logo လို့ရိုက်ကြည့်လိုက်ရင်လည်းဒါမျိုးပုံလေးတွေကျွန်တော်တို့အလွယ်တကူရှာပြီးတော့ download ဆွဲလို့ရပါတယ်เนาะအဲ့တော့ download ဆွဲတဲ့ဒီလန်လေးတွေလည်းကျွန်တော်မသိဘူးဆိုရင်နောက်သင်ခန်းစာလေးတွေမှာဆက်ပြီးတော့အသေးစိတ်သင်ပြပေးသွားအောင်မှာဖြစ်ပါတယ်ဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီဆိုရင်တော့ကိုလေ့ကျင့်ထားတဲ့ဓာတ်ပုံလေးကို screenshot လေးရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးခဲ့ရမှာဖြစ်ပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ